မင်္ဂလာပါရှင်FoodiesByThiriကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အရသာရှိပြီးတော့စားလို့ကောင်းမဲ့ငဖက်ငဆုပ်ဟင်းလေးကိုချက်ပြပေးသွားမှာဖြစ်ပါတယ်ရှင်ပါဝင်ပစ္စည်းအနေနဲ့ကတော့ငဖက်အစိတ်သားကန်ဂျင်းကြက်သွန်ဖြူကြက်သွန်နီမြုပ်သီးစိမ့်နဲ့ခန်းညင်သီးတို့လိုအပ်ပါတယ်ရှင်ပထမအဆုံးအနေနဲ့ခန်းညင်သီးကြက်သွန်နီနဲ့မြုပ်သီးစိမ့်လေးတွေကိုပပလေးလှီထားပေးပါမယ်ဂျင်းနဲ့ကြက်သွန်ဖြူကိုတော့ထောင်းထားပေးပါမယ်ငဖက်လေးကိုကြက်သားမှုတ်တစွန်းစားအနေငယ်စနွှင်းမုတ်တစွန်းနဲ့ထောင်းထားတဲ့ဂျင်းကြက်သွန်ဖြူတို့ကိုအရေးညစ်ပြီးတော့တေချာလေးနေပေးပါမယ်နေတဲ့ခါမှာလည်းငဖယ်လေးပိုးပြီးစီးသွားဖို့အတွက်ပေါက်ပြီးတော့နေပေးပါမယ်ငဖယ်လေးလုံးတဲ့အခါမှာလက်ကိုမကတ်သွားစေဖို့အတွက်စီလေးနဲ့ငယ်ထည့်ပြီးတော့နေပါမယ်ပြီးတဲ့အခါမှာတော့ငဖယ်ကိုအလုံးလေးလုံထားပေးပါမယ်ငဖယ်လုံးလေးတွေကိုထည့်ပြီးတော့ကြော်လိုက်ပါမယ်ကြော်တဲ့အခါမှာလည်းငဖယ်အရောင်လေးပြောင်းတဲ့အထိပဲကြော်ပေးပါနော်ငဖယ်လေးရလာတဲ့အခါမှာတော့ထည့်ထားလိုက်ပါမယ်ငဖယ်ကြော်ထားတဲ့စီထဲမှာပဲကြက်သွန်နီကိုထည့်ပြီးတော့စီတက်ပါမယ်အရောင်နှမုတ်တစွန်းထည့်ပါမယ်ထောင်းထားတဲ့ဂျင်းနဲ့ကြက်သွန်ဖြူကိုထည့်ပြီးတော့စီတက်ပါမယ်စနွှင်းမုတ်တစွန်းထည့်ပါမယ်ခန်းရင်သီးလေးကိုထည့်ပြီးတော့တိတ်ချလေးလုံးပေးပါမယ်ကြက်သားမုတ်တစွန်းထည့်ပါမယ်ခန်းရင်သီးလေးနူးသွားစေဖို့အတွက်ရေအနည်းငယ်ထည့်ပါမယ်ကြော်ထားတဲ့ငဖယ်လေးတွေကိုထည့်ပြီးတော့မှွေလိုက်ပါမယ်မြုပ်သီးစိမ့်လေးတွေထည့်လိုက်ပါမယ်ပြီးတဲ့အခါမှာတော့ရေလေးနှိမ့်ငယ်ထည့်ပြီးစီပြန်လာအောင်ထိတည်ထားလိုက်ပါမယ်စီပြန်လာတဲ့အခါမှာတော့အရသာရှိလာတဲ့ငဖက်ငဆုပ်ဟင်းလေးရရှိသွားပါပြီဒီဗီဒီယိုလေးကိုစောင့်ကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်ထပ်လည်းဒီလိုဟင်းချက်နည်းလေးတွေကိုဝင်မြပေးသွားမှာဖြစ်တဲ့အတွက်ညီမတို့ရဲ့ Facebook page နဲ့ YouTube channel လေးကို like နဲ့ subscribe လုပ်ထားပြီးတော့ like လည်းပတ်ဖို့အတွက်ဖိတ်ခေါ်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်